ဗန်မျိုးနဲ့အသင်ဟာကုမ္ပဏီကိုလီးဗျားတရားဖြင့်သုံးနှဲစာချုပ်ချုပ်ဆိုကခန့်အပ်လိုက်ပြီလို့တရားဝင်ကြေညာခဲ့ပါတယ်။ကုမ္ပဏီဟာဗန်မျိုးနဲ့အသင်လီးဗျားတရားဖြင့်သူချဲရဲ့နေရာမှာအစားထိုးဝင်ရောက်မှာဖြစ်ပြီးဗန်မျိုးနဲ့အသင်ဟာကုမ္ပဏီအတွက်ဗန်လေအသင်ကိုရောကြီးပေါင်း 30.2 တန်ပေးချေခဲ့ရတယ်လို့သိရပါတယ်။ကုမ္ပဏီဟာအသင်ဟောင်းဗန်လေအသင်ကိုပြီးခဲ့တဲ့ရာသီကချန်ပီယံရှစ်ပြိုင်ပွဲကနေပရီးမီးယားလိဂ်ကိုတန်းတက်နိုင်အောင်ကင်သွယ်ပေးနိုင်ခဲ့ပေမယ့်ဒီရာသီမှာတော့ဗန်လေအသင်ဟာချန်ပီယံရှစ်ပြိုင်ပွဲကိုပြန်ပြီးတန်းဆင်းခဲ့ရတာဖြစ်ပါတယ်။ဒါပေမဲ့နီးပြတဲ့ရှာဖွေနေတဲ့ဘိုင်ယန်မြူနစ်အသင်းဟာကွန်ပဏီကိုနီးပြတဲ့အဖြစ်ခန့်အပ်ဖို့စူးစမ်းခဲ့တာပါ။ကွန်ပဏီကိုယ်တိုင်ကလည်းဘိုင်ယန်မြူနစ်အသင်းကိုကင်သွယ်ဖို့စိတ်ဝင်စားခဲ့တာကြောင့်ဂျာမနီကလပ်ဟာဘန်လေအသင်းကိုရောကြီးပေးပြီးနီးပြတဲ့အဖြစ်ခန့်အပ်ခဲ့တာဖြစ်ပါတယ်။ကွန်ပဏီကဘိုင်ယန်မြူနစ်အသင်းအတွက်အလုံးလုံးခွင့်ရတာကိုအလွန်ကုန်ယူမိတယ်လို့ပြောခဲ့တာပါ။ကွန်ပဏီကဘိုင်ယန်မြူနစ်မှာစိန်ခေါ်မှုတွေကိုမျှော်လင့်နေပြီးနီးပြတဲ့ဦးအနေနဲ့ကိုသွားခြင်းနဲ့ပုံစံအတိုင်းဆက်ပြီးလုပ်မှာပါ။ကျွန်တော်ဟာဘောလုံးပိုင်ဆိုင်မှုအတားအသီးနဲ့ကစားပြီးဖန်တီးမှုတွေပြုလုပ်ခါကွင်းထဲမှာရဲရဲရင့်ရင့်ကစားတာကိုနှစ်သက်ပါတယ်။ကစားသမားတွေနဲ့နှက်သွဲပြီးအသင်းကိုအကောင်းဆုံးတိဆောက်သွားမယ်လို့ပြောခဲ့ပါတယ်။ဘိုင်ယန်မြူနစ်အသင်းဟာပြီးခဲ့တဲ့ရာသီကစူပလာလက်မဲ့နဲ့ရာသီအဆုံးသတ်ခဲ့ပြီးဘွန်ဒက်စ်လီဂါပြိုင်ပွဲမှာအဆင့်3နေရာရပ်တည်က 2010-2011 ရာသီနောက်ပိုင်းလီးပြိုင်ပွဲမှာအဆိုးဝါးဆုံးအဆင့်ရပ်တည်မှုဖြစ်ခဲ့တာပါ။အဲဒါကြောင့်ကွန်မတီဟာဘိုင်ယန်မြူနစ်အသင်းကိုစူပလာအောင်မြင်မှုတွေပြန်ပြီးရရှိအောင်လှုံ့ဆော်ပေးရတော့မှာဖြစ်ပါတယ်။